ယခုဆက်လက်ပြီးတင်ဆက်ပေးမှာကတော့မြန်မာ Radio Chronicle ဇူလိုင်လ31ရက်နေ့မြင်ကွင်းလို့မြည်ရတဲ့မိုးမခဆောင်ပါပဲဖြစ်ပါတယ်။ဒီကနေ့မိုးမခဆောင်ပါရဲ့ခေါင်းစဉ်ကတော့စစ်ကောင်စီရဲ့အရေးပေါ်ကာလ6လတတန်းသို့နိုင်ငံရေးထွက်ပေါက်ပဲဖြစ်ပါတယ်။စစ်ကောင်စီအာဏာသိမ်းတာအခုဆိုရင်တစ်နှစ်ခွဲတိတိရှိသွားပြီဖြစ်ပါတယ်။2008အခြေခံဥပဒေမပြတ်သေးဘူးလို့ဆိုတဲ့အာဏာသိမ်းစစ်ကောင်စီကအခြေခံဥပဒေပါအချက်အလက်ကိုညှို့ဆိုပြီးအရေးပေါ်ကာလအုပ်ချုပ်ခွင့်ဒုတိယ6လတတန်းကိုတိုးခဲ့ပါတယ်။2015ရွေးကောက်ပွဲအပြီးအစိုးရဖွဲ့ချိန်မှာစစ်တပ်ဘက်ကအဆိုပြုပြီးဒုသမနာဖြစ်ခဲ့တဲ့ဦးမြင့်စွေထံကအတီးပြုချက်နဲ့ကာလုံအစည်းအဝေးမှာတက်တန်းတိုးခဲ့တာဖြစ်ပါတယ်။ကုံဆုံးခဲ့တဲ့တစ်နှစ်ခွဲကာလအတွင်းနိုင်ငံမှာလက်နက်ကိုင်တိုက်ပွဲတွေဘဲခစ်ကမှလည်းမတူအောင်ကျယ်ပြန့်လာတာဒိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေထက်အရင်ကလက်နက်ကိုင်တိုက်ပွဲဖြစ်ပွားတဲ့တမိုင်းမရှိတဲ့ဒေသတွေမှာဖြစ်ပွားလာတာဒေသအလိုက်လက်နက်ကိုင်အဖွဲ့ငယ်တွေပေါ်ထွက်လာပြီးလက်လုံတနက်လက်လုံပုံလက်လုံစိန်ပြောင်းဆိုတာမျိုးတွေနဲ့ခုခံတိုက်ခိုက်နေကြတာဒေတာတစ်ခုနဲ့တစ်ခုဆက်သွယ်ထားတဲ့ကားလမ်းတွေမသွားလာကြဖို့လက်နက်ကိုင်အဖွဲ့တွေကတတိပေးထားပြီးသွားလာတဲ့စစ်ကောင်စီတပ်တခါတည်းရန်အရက်သားကားတွေလည်းလက်လုံမိုင်းတွေဖောက်ခွဲခံရတာတွေသတင်းပေးသူစစ်ကောင်စီအုပ်ချုပ်ရေးရဲ့တောက်တိုင်လို့ခေါ်ဆိုသတ်မှတ်ကအရက်သားအချင်းချင်းလှုပ်ကြံတက်ဖြတ်တာမြို့ကြီးတွေမှာနေစဉ်လုံးလုံးတနေရာမဟုတ်တနေရာမှာပောက်ကွဲမှုသို့မဟုတ်ပြစ်ခတ်လှုပ်ကြံမှုဖြစ်ပွားနေတာတွေကပြီးခဲ့တဲ့တစ်နှစ်ခွဲအတွင်းဖြစ်ပျက်ခဲ့တာတွေဖြစ်ပါတယ်။တစ်ဖက်မှာလည်း CRPH လို့ခေါ်တဲ့လွှတ်တော်ကိုစားပြုကော်မတီဖွဲ့စည်းခဲ့တာနောက်တစ်ဆင့်အမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းပြီး NLD ပါတီကြီးတာမကပဲဒိုင်းရင်သားလူမျိုးအချို့ရဲ့ကိုစားပြုသူတွေ CSO လို့အတူကောက်ခေါ်ဆိုတဲ့အရက်ဘတ်အဖွဲ့အစည်းတွေကိုတီထောင်လုတ်ကင်ခဲ့သူအချို့ပါ NUG လို့ခေါ်တဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့တွေပါဝင်ခဲ့ကြတာဖြစ်ပါတယ်။NUG ကတီထောင်ခဲ့တဲ့ PDF လက်နက်ကိုင်အဖွဲ့ကမလုံနေရာချထားတယ်ဘလောက်အင်အားရှိတယ်ဆိုတာတွေရှင်းရှင်းလင်းလင်းမရှိတော့လဲအထက်ကပြောခဲ့သလိုဒေသအလိုက်ပေါ်ထွက်လာတဲ့ကာကွယ်ရေးတပ်ဖွဲ့တွေ NLD ပါတီကိုယ်စားလှယ်တွေတာဝန်ခံထားကြတဲ့လက်နက်ကိုင်အဖွဲ့တွေကိုအခြေပြုထားတဲ့ NUG ရဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကစစ်အာဏာသိမ်းပြီးတစ်နှစ်ခွဲကြာတဲ့အချိန်ထိရှင်းရှင်းလင်းလင်းနဲ့ပုံမပေါ်သေးဘူးလို့ဆိုရမယ့်သဘောလဲတွေ့ရပါတယ်အာဏာသိမ်းစစ်ကောင်စီဘက်ကတော့၎င်းတို့ခင်းထားတဲ့အခင်းအကျင်းနဲ့နောက်နှစ်ဩဂတ်လမှာရွေးကောက်ပွဲကျင်းပမယ်လို့ဆိုထားတာဖြစ်ပါတယ်။အခုလိုပြည်ရင်းစစ်တပိုင်းအခြေအနေမှာရွေးကောက်ပွဲကလုပ်ဖို့ဖြစ်နိုင်လားဆိုတဲ့တန်တရားတွေလည်းအများအပြားရှိကြတာဖြစ်ပါတယ်။တစ်ဖက်မှာတော့စစ်ကောင်စီဘက်ကနိုင်ရှင်နိုင်တဲ့အစိုးဆုံးအခြေအနေအဖြစ်အပျက်တစ်ခုက1950ခုနှစ်ရွေးကောက်ပွဲဖြစ်ပါတယ်။ဒီရင်းစစ်ဖြစ်နေတဲ့ကာလအတွင်းကျင်းပတဲ့1950ခုနှစ်ရွေးကောက်ပွဲကို18လတိတိကြာကျင်းပခဲ့ရတယ်လို့ဆိုပါတယ်။လက်နက်ကိုင်တိုက်ပွဲတွေရဲ့အခြေအနေအလိုက်လှုပ်ဆောင်တာမို့လို့တနစ်ခွဲတိတိကြာမြင့်ခဲ့တဲ့သဘောဖြစ်ပြီးမဲပေးခွင့်ရှိသူအကြီးအတွက်ရဲ့18ရာခိုင်နှုန်းမြသာမဲပေးခဲ့ကြတယ်လို့လည်းဆိုပါတယ်။ဒါ့ပေမဲ့လည်းရွေးကောက်ပွဲကတရားဝင်ခဲ့တယ်ဆိုတဲ့အထိပ္ပယ်ဖြစ်ပါတယ်။အဲ့ဒီအချိန်ကဘကပအလန်နီKNDO ပြည်သူရဲဘော်နဲ့အခြားတိုင်းရင်းသားလက်နက်ကိုင်အချို့စတဲ့အဖွဲ့အစည်းအသီးသီးကနယ်မြေအများအပြားကိုထိန်းချုပ်ထားစုံမထားတဲ့အောက်မှာရွေးကောက်ပွဲကျင်းပခဲ့တာဖြစ်ပါတယ်။အခုကာလက1950ခုနှစ်မြန်မာနိုင်ငံအခြေအနေနဲ့မတူတဲ့နောက်ခံအနေအထားတွေလည်းအများအပြားရှိမှာဖြစ်ပြီးတစ်ဖက်မှာတော့ဘလို့ဖြစ်နေပါစေတစ်နှစ်ခွဲခြားကာလအတွင်းအထွေထွေရွေးကောက်ပွဲကိုကျင်းပနိုင်ခဲ့တယ်ဆိုတဲ့အစင်လာတစ်ခုရှိနေပြီးမဲပေးခွင့်ရှိသူရဲ့18ရာခိုင်နှုန်းမြသာမဲပေးပေမဲ့လည်းရွေးကောက်ပွဲကျင်းပပြီးဥပဒေကြောင်းအရတရားဝင်နေဆိုတဲ့အစင်လာကအခုလိုအခြေအနေနဲ့နိုင်ရှင်ပြောဆိုစရာဖြစ်ကောင်းဖြစ်နေနိုင်ပါတယ်ရွေးကောက်ပွဲဟာနိုင်ငံရေးထွက်ပေါက်ဆိုတဲ့ဇာတ်ကားကိုနိုင်ငံရေးလိလအကဲခတ်သူဝေဖန်သူတွေကသုံးနှုန်းနေရှိကြသလိုစစ်ကောင်စီကလည်းနိုင်ငံတကာတန်တမန်ရေးအချက်အတဲပြည်ရင်းအတိုက်ခံပတ်စုစည်းမှုဖိအားပေးမှုကိုရွေးကောက်ပွဲနည်းနဲ့ထွက်ပေါက်အဖြစ်ယူဆထားကောင်းယူဆထားမှာဖြစ်ပါလေ NUG နဲ့လက်နက်ကင်တော်လန်ရေးကိုသာပိုင်းဖြတ်ထားတဲ့အင်အားစုတွေအနည်းနဲ့တော့ရွေးကောက်ပွဲဟာထွက်ပေါက်တရအဖြစ်မမြင်ပဲဒီရွေးကောက်ပွဲထွက်ပေါက်ကနေစစ်တပ်ကိုအသက်ရှူခွင့်မရအောင်လှုပ်ဆောင်မယ်လို့စင်စါပိုင်းဖြတ်မှုရှိကောင်းလဲရှိနိုင်ပါတယ်ဒီအတွက်ဆိုရင်တော့မိမိတို့ဘက်မှာစစ်ရေးမဟာဗျူဟာစီယုံရေးမဟာဗျူဟာနဲ့စစ်ရေးအတွက်လိုအပ်တဲ့လက်နက်ခေယံဖွဲ့စည်းမှုလေးချက်မှုနဲ့နိုင်ငံရေးအရာဦးဆောင်မှုတွေပြည့်စုံစွာပြင်ဆင်ထားနိုင်ဖို့လိုအပ်မှာဖြစ်ပါတယ်ခင်ဗျာယခုတင်ဆက်ပေးခဲ့တာကတော့စစ်ကောင်စီရဲ့အရေးပေါ်ကာလ6လတတန်းသို့နိုင်ငံရေးထွက်ပေါက်လို့အမည်ရတဲ့မြန်မာ့ရေဒီယို Chronicle မိုးမခဆောင်ပါပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့ຫນွေဦးမောင်ပါ